ူးတွေကိုပေါ့ကိုလုံးလေဟိုမင်းတို့စကန်တူးပေးတာငါ့ကိုဒီဘက်လေးဟိုဘက်လေးလာလုံးမလေးငါတို့ပြပေးတာကိုပေါ့ဝင်ဆန်ပါတယ်